ါပါရှင်ညီမနမေယာကိုရှင်ရမှာပါဒီစကားရဲ့မှာညီမရဲ့ character နမေယာကိုជីနူးပေါ့နော်သူကမိန်ကလေးဆန်တယ်ပြီးတော့တည်ငြိမ်တယ် mysterious ဖြစ်တယ်ဒါပေမဲ့သူကအလုပ်တစ်ခုလုပ်တဲ့ခါမှာじゃပြတ်သားတယ်ရဲရင်တယ်ဟုတ်အဲ့လိုမျိုးလေးပေါ့ဒီစင်မှုလေးရောညီမတို့အေးဒီကာမရခင်ပေါ့နော်ဟိုတစ်ပတ်လောက်ကြာညီမတို့ script meeting တွေလုပ်တယ်ပြီးတော့သရုပ်ဆောင်ကြီးရဲ့အကုံပေါ့နော်ညီမတို့အခုအဲ့ဒီကားမှာဆိုညီမယောဂဆရာမဆိုယောဂသင်တန်းတွေတက်ရရဲ့ဟုတ်အဲ့လိုမျိုးတော့ရှိပါရှင်ဒီကညီမရဲ့ first time CV ဆိုတော့အရန်လေးရင်ခုန်တယ်ပြီးတော့အရန်လေးမျောလင့်ထားတယ်ပေါ့နော်ပြီးတော့ညီမ Miss International 2018ကအမရေအမတငယ်ချင်းနေနေပေါ့နော်အတူဆိုတော့ပို့ပြီးတော့ပျော်ဖို့ကောင်းမယ်လို့လည်းချင်တယ်ရှင်ပေါ်ရရအများကြီးပဲပေါ့နော်ညီမဒီကားမှာဆိုဟိုကိုကဒီ character မှာပျော်ဝင်နေဖို့အတွက်ပေါ့နော်တရားရကညီမနာမည်ကိုတော့မခေါ်ခိုင်းပေါ့နော်အိမ်မှာဆိုညီမជីနူးလို့ပဲခေါ်ခိုင်းတယ်အဲ့မှာကိုကဒီဇက်လန်ဝင်သွားပြီးတော့ဟိုစက်ကားရမှာပျော်ဝင်နေမှ GR break တတ်ကြတဲ့အဆင်ပြေမှာပေါ့နော်ဆက်ညွန်ရတဲ့အခါညီမဖတ်ကြည့်တဲ့အခါညာကျောင်းအိမ်မက်တီအောင်မတည့်ရှင်ညာကျောင်းတို့တည်ရင်တော့အစင်းတော့အော်ငါညမနမနဒီဟာကိုဖတ်လိုက်လို့ဒီလိုဖြစ်နေရပါဘောနော်အရန်ဟိုတားမျောလင့်ထားရဟိုအရန်ကောင်းတဲ့ဇက်လန်လေးတပုတ်ဖြစ်မယ်လို့လည်းချင်ဟုတ်ကိုပေါ်ရောင်းပြင်မလို့တည်ရင်မှာ6000ဘူးလားပြင်မတည်ရင်တည်ရင်ဟိုချင်းချင်းရှာရှာရောအချောင်းမခင်အောင်ဘောနော်ဟိုဒီတိုင်းညီမတို့ဟိုတခုဖြစ်သွားဟိုညီမဒီတိုင်းစိတ်လွှဲလိုက်တော့တည်ရင်လို့မချင်လိုက်တာလည်းဖြစ်ရင်ဖြစ်မှာအဲ့လိုကြီးရောအချောင်းမခင်ဘူးပါရှင်ဟုတ်တဲ့ကြောက်တော့ကြောက်တတ်တယ်ရှင်ဟုတ်ဒီ CV မှာပေါ့เนาะညီမတို့အကုန်လုံးက miss တွေပဲဆိုတော့ဟိုအကုန်လုံးအရန်စူးစမ်းထားပါတယ်ပြီးတော့အရန်ကိုကောင်းတဲ့ဇလန်နဲ့ပြီးတော့စိတ်ဝင်စားဖို့ကောင်းမယ်ပေါ့เนาะပရိသတ်တွေဒီကားရဲ့မှာအဖြစ်တစ်ခုကိုရှာကြည့်ကြပါလို့ပြောချင်ပါတယ်ရှင်